ဆိုပြီးတော့ရေတွေကခဲနေတဲ့အကြတိုက်တွေကတခါအကုန်ပိတ်ထားတာ။ဘာပြောကောင်းမလဲငပိကြိုင်ဖွင့်လဲဖွင့်လဲရောကုန်းတဲ့ကနေဘောကခတ္တိယအမျိုးသမီးတွေ။ဘာကိဝင်မင်းသမီးလေးတွေဟာလေ။ဆာဒီတဲ့နှာခေါင်းပေးပြီးတော့အကုန်လုံးနောက်ဆုံးနောက်ဆုံးသွားကြတယ်အနာမကဘူး။အင်းခက်ပြီ။ဘာများဖြစ်ကြတယ်မသိပါဘူး။သောတိကတထေးရဲ့ပြက်သားကိုဗိမ္မိသာရမင်းကြီးသွားတော့ကခေါင်းပေါင်းကိုဆွဲအချွတ်လိုက်မှာမြောက်ကျွန်းသူသတ္တုလကာရီမိတ်လဲသွားတယ်ဆိုတာကိုဇတ်သေးဖတ်ရတယ်ခုတို့ငပိကြိုင်ဆွဲဖွင့်လိုက်တာတာကေဝင်မင်းသမီးလေးတွေမိတ်မလဲတာကံကောင်းနံလိုက်တဲ့ဖြစ်ချင်းဟောင်းထွက်သွားတာလည်းဟုတ်လားကိုယ့်ဟာကိုယ်တော့မှုန်းလို့သူတို့ကတော့နန်းလို့အဲ့ဒါနောက်နတော်တော်ဝေးတော်မှာခြေပြားလေးထောက်ထောက်နှာခေါင်းပိတ်ပြီးတော့လှမ်းလှမ်းကြည့်တော့ဟောဒီကြိမ်သူတို့ကြည်တာနေမှာပဲအာနာစရာကောင်းလိုက်တာအာနာစရာကောင်းတာထက်သူတို့လေးတွေကိုယ်အနားကခွန်သွားတာစိတ်ထဲမကြည်မနှက်ဖြစ်နေတယ်အမျိုးသမီးလေး3ယောက်အမျိုးသားလေး3ယောက်တာကေဝင်မင်းသမီးမင်းသားတွေဩဘုန်းကြီးနာနေနေကကနေချင်တာသူတို့တွေခွာသွားကြတယ်မဖြစ်ဘူးမဖြစ်ဘူးဆိုတကားတွေဖွင့်အပြင်မဲ့ထွက်ပြီးတော့ဆွန်းစားရအေးလိုက်တဲ့ပြည့်ချင်းစားတော့သုံးဆောင်ပြီးတော့ရောက်တရရစကားပြောကြတယ်တကားပြောဆိုပြီးတော့မှကပ်ပြီးလို့ရွှေနန်းတော်ကြည့်ကျင်တယ်ပြတ်ဆန်းပါအောင်သုတ္တရဏမင်းနေရာကြီးဌိနံဆုဆန်းသွားတဲ့နေရာသိတ္တရမင်းသားနဲ့ရသောတရားတို့ဌိနံဆုဆန်းတဲ့နေရာဘယ်နေရာတို့အဲ့ဒါကြည့်ကျင်လို့သွားရအောင်ကပ်ပြီးလို့မြို့ရဲ့အရှိမြောက်ရွံ့ရွံ့မှာဘုရားတို့ပြိတ္တသရဲ့ဥယျာဉ်တစ်ခုအကျဲကျဲပဲသုသံကျိုးတွေကာထားတယ်အဲ့ဒီတဲ့ခြေကန်းနဲ့အပေါက်ကနေမောင်းပြီးတော့ဝင်သွားတော့ဟိုဘက်ဒီပဲအုတ်ခုံလူတရက်လောက်မြင့်နေအုတ်ခုံနှစ်ခုံတွေ့တယ်ဒီအုတ်ခုံကတခြားမဟုတ်ဘူးတဲ့ကပိလောနန်းတော်ကြီးရဲ့အနောက်ဘက်ဂိတ်ပေါက်အနောက်ဘက်ဂိတ်ပေါက်ဆိုတော့ချက်ချင်းအမှတ်ရလိုက်တယ်ရှေ့တုန်းကရွှေနန်းတော်ဂိတ်ဆိုလို့ရှိရင်တနတ်ကင်ဓာတ်တွေလှန်နေကင်တော့လက်နဲ့တွေတပြောင်းပြောင်းနဲ့စစ်သားတွေဒီနေရာစောင့်နေကြမှာကိုယ်တော့တကားမရှိဓာတ်မရှိအဆောင်မရှိဝင်ကျင်တိုင်းဝင်ဥယျာဉ်ကြီးတွေဝင်သွားကြအုတ်ခုံလေးတွေတထွာလောက်တမိုက်လောက်မြေကြီးတွေကတူးထားတာတွေ့ရတယ်ဒီနေရာနန်းတော်ရာဖြစ်ကောင်းရဲ့ဒီနေရာဘာအဆောင်ဖြစ်ကောင်းရဲ့မှန်းပြီးတော့စိတ်တဲ့ကြည့်ရတာဘာမှတော့မသေးခွဲတော့ပါဘူးအကပိလိုရွှေနန်းတော်ကြီးကြည့်ပြီးတော့ဘုန်းကြီးတို့ပရိသတ်ရဲ့စိတ်ထဲမှာဘာဖြစ်တုံးဆိုတော့ဘုရားရှင်ကိုရောနဲ့တန်းငါရောနှစ်သောင်းနဲ့ကပိလိုရွှေနန်းတော်ကြွတော့မူတော့ကသောတော်ရဏမင်းတရားထွက်ပြီးတော့ဘုရားရှင်ကိုရောမြတ်ကိုရံစကားပြောတယ်။ပါတော်နှခမ်းမရှိတဲ့အိုးတူကြီးကင်ပြီးတော့မြို့ရဲပင်တရားလှည့်ပြီးတော့တောင်းနေရတာတော့မင်းသားဆိုတာခန်းကညာညာအဖေအိမ်လာပြီးတော့စာရင်ဖြစ်နိုင်သားရဲ့အဖေနန်းတော်လာမစားပါပဲနဲ့နှခမ်းမရှိတဲ့အိုးတူကြီးနဲ့မြို့ရဲလှည့်ပြီးတော့တောင်းနေတာမင်းမျိုးတို့ရဲ့ကျက်တရေထိခိုက်လိုက်တာသုဒ္ဓနာမင်းတရားလက်မှတ်တရံစကားပြောတော့ဘုရားရှင်ကိုယ်တော်မြတ်ကဩတ္တိတိနမမင်းစရာဓမ္မသူစိတံစရိဓမ္မစာရိဒုက္ခံသီတိအတ္တမိလောကေပရမိသာစရှိတဲ့ဒေသနာဟောတော်မူတော့သုဒ္ဓနာမင်းတရားလက်မှတ်တသောတာပန်တည်ခဲ့တယ်လက်မှတ်တသောတာပန်တည်တဲ့ခမည်းတော်မင်းတရားကဘုရားမြတ်စွာဘုရားအဲ့ဒီတော့မှရွှေနန်းတော်ပင့်တော့မင်္ဂရောနှစ်သောင်းနဲ့ဘုရားမြတ်စွာကပိလိုရွှေနှန်းကိုကြွတဲ့ဘေလန်းကကြွပါလိမ့်မလဲစိတ်ထဲမှန်းပြီးတော့လုံးရတာမင်္ဂရောနှစ်သောင်းနဲ့ဘုရားရှင်ကိုရောမြတ်ရွှေနှန်းတို့ကြွတဲ့ရံတော်ရာကလည်းသာတော်ရာဟုလာနဲ့အဆောင်တော်တွေကထွက်မကြူဘူးဘုရားကိုမန်ခန်းနေတာဒီအမျိုးသမီးမန်ကြီးတယ်ငါကျေးဇူးတွေသိရင်မောင်းတော်သည်အဆောင်တော်အရောက်ကိုရင်ကြွပြီးတော့ငါချီးမြှောက်လိမ့်မယ်တကားပိတ်တိတ်တိတ်နေတယ်ထွက်မလာဘူးဘယ်မလာဘူးသာပြောတာပြီးတော့ဘုရားကြည်တော်ကြည်ခြင်းသိတဲ့သူကဇတင်းပေါက်ကလေးမပွန့်တပွန့်အသာလေးဖွင့်ပြီးတော့သားမီးနှစ်ယောက်ဘုရားချောင်းကြည်ကြတာအဲ့ဒီပုံဘုန်းကြီးကစိတ်ထဲပေါ်လာတာကိုဗျာမိဂံဥဒ္ဒယဖန္တန်တိဘိမ္ဘာသာတ္ထုကာမိနိဒီဟပင်စရာတောထတဝအတ္တခိပေမစေတ္တာလို့ရသောရိယာနဲ့သာရရာဟုလာဘုရားကိုရောမြရွှေနန်းတော်ပထမဆုံးကြွတဲ့အချိန်ယတိမောင်ကလေးမပွန့်တပွန့်လေးထားပြီးတော့ချောင်းကြီးတဲ့ပုံလေးကိုပေါ်လာတော့အဲ့ဒီမှာဘုရားတန်ခါနှစ်သောင်းနဲ့ဖူးရတာထက်ရသောရိယာနဲ့ရာဟုလာတော့သာအမိယတိမောင်ကဘယ်လိုလဲဆိုတာလေးအဲ့ဒါလေးဖူးခြင်းစိတ်ကပူပေါက်သွားတယ်
ဘာဝိမတောဥသိရွှေလောရသောနန်းတွေရဟုမဲ့သည်ဓာတုကာမိနိကပိနန်းသောဖြံမြန်ကြွဝင်ဘုရားရှင်ကိုဖူးမြင်လောသောစံတလောမင်းစွာအာကြီးလာသည့်ဖြစ်၍မိကလင်းလင်းမြန်မြန်ဖန်တတ်သည့်အိန္ဒြေရုပ်ဆောင်၏တီတန်စာမနေ၌အောင်ရောင်ရောင်မှမှရွှေကိုတော့လှုပ်ရှားလျက်ဘုရားကြွတဲ့ဘုရားကြွတဲ့ဆိုတော့ရုပ်ရုပ်သေးသေး ဘလုံးတော်ဘောကကုန်းပြီးတော့အသာထကနကရဖြစ်နေတဲ့ခန္ဓာကိုယ်နဲ့ယုံပြီးတော့ထလိုက်တယ်။ဖန္တန်ဤအိန္ဒြေရုပ်ဆောင်ရဲ့တည်တတ်စာမနေနိုင်အောင်ရောင်ရောင်မှမှရွှေကိုတော့လှုပ်ရှားလျက်ဩဋ္ဌာယလျှောက်ဆက်ရသံလုံးမြရတနာတက်မှခန္ဓာတော်နှုံးလျက်တော်လဲအသာယုံ၍ကုန်ကထပြီးတော့တိယပင်နာတော်ရွှေချင်သည့်ယုတ်ထုလုံးမှွန်းတင်ရောင်ရှင်ထိန်တော့ပြရင်ပေါ့နိုင်မတရ ထာတဝမဖွင့်တဲ့ဝင်အသာဖွင့်ရခန့်သိရတ်တော်မူပြီးတော့ပေးမစီတသပုထုဇဉ်တလိအငွေမပြတံတွယ်ယူဖိချစ်ခင်သောစိတ်ဖြင့်အတခီကိုရောရုပ်ပုံရွှေကြီးမောင်းသောအာယုံသောစူးဆိုင်၍ဥဒိတ်ကဖူးမြော်လိုက်ရရှာလေသည်တည်း ဘုရားရှင်ကိုရောင်မြတ်ကပိလို့ရွှေနန်းတော်ကြွလာတဲ့တရားဟောတော့သုတ္တရဏမင်းတရားသဂရကံအဆင့်ကိုတက်တယ်မိရတော်ဂေါတမီကသောတာပန်တီးခဲ့တယ်ဘုရားရှင်ကိုရောင်မြတ်ရသောတရားထွက်မကြူဘူးသောတော်ရာဟုလာလို့လည်းထွက်ပြီးတော့မလာဘူးဘုရားရှင်ကိုရောင်မြတ်သတင်းမေးတော့ရသောတရားကပြောလိုက်တဲ့ ကျေးဇူးတွေသိရင်မောင်းတော်အဆောင်တော်ကိုရင်ကြွလိမ့်မယ်ဆိုတော့ဘုရားရှင်ကိုရောင်မြတ်ကခမီးတော်ကြီးကိုသဘိတ်ကိန်ခိုင်းပြီးတော့ရသောတရားအဆောင်တော်ဘုရားကိုရောင်မြတ်ကိုရောင်တိုင်ကြွပါတယ်ဒါပေမဲ့ခမီးတော်အဖေကြီးပါရတယ်နော်ဘုရားရှင်ကိုရောင်မြတ်ရသောတရားရဲ့အဆောင်ကိုကြွတာအဖေကိုရင်ပါရတယ်အဖေကိုရင်မပါလို့ဒီဖြင့်လူတယောက်ကိုခေါ်သွားရင်ခက်တယ်နော်ခက်ဘူးလား ခက်တယ်လောကအဲ့ဓာတွေခက်နေတာဟုတ်လားမယ်ဘုရားကရသောတရားဆောင်သွားတဲ့ဗါတဲ့အမေစာမြပြစ်လိုက်ရင်ဘုရားတောင်မလွယ်ဘူးဟုတ်လားဘုရားရှင်ကိုတော်များဆောင်းတော်ကြွတာကအဖေကြီးပါပေလို့သာအဖေကြီးမပါရင်စွဲချက်တွေလာခြင်းလာလိမ့်အောင်မယ်အဆောင်တော်ဘုရားကိုတော်များကြွသွားတော့ရသောတရားကဘုရားကြွလာပြီးဆိုပြေးထွက်လာခြေပမိုးတော့နှစ်ဖက်မှာ နဖူးတင်းချင်းမျက်စီနဲ့ပဲလက်နဲ့နာနာတင်းနေဆိုအပါတရားနဖူးနဲ့တိုက်ပြီးတော့ငိုကြွေးတာဘုရားရဲ့ခြေပမိုးတော်မှာရသောတရားရဲ့မျက်ရည်တွေကဆူရွှဲသွားတာအဲ့ဒီနေရာမှာဘုရားရှင်ကိုရောင်မြတ်ကစန္ဒကိနေကြီးစတ်တော်ကြီးဆိုတာကိုဟောကြားတော်မူခဲ့ပါသေးတယ်စန္ဒကိနေကြီးစတ်တော်ကြီးဟောတော်မူတာဒီနေရာဖြစ်နိုင်ကောင်းရဲ့မှန့်ကြည့်ရတာဘုရားရှင်ကိုရောင်မြတ်နောက်တရရွှေနန်းတော်ကြွလာ ခမီးတော်သုတ္တောဒနာမင်းတရားကိုမဟာဓမ္မပါဠိဇတ်တော်ကြီးဟောတော်မူလို့အနာဂံတီးခဲ့တယ်ခမီးတော်မင်းတရားအနာဂံတီးဓမ္မပါဠိဇတ်တော်ကြီးနာကြတာဒီနေရာဖြစ်နိုင်ကောင်းရဲ့မှန့်ကြည့်ရတာနော်နောက်တရားဘုရားရှင်ကိုရောင်မြတ်ရွှေနန်းတော်ကြွတော့ဘာဖြစ်တော့နန္ဒမင်းသားနဲ့ဇနဗဒကလျာဏီတို့လက်ထပ်တဲ့နေ့ဘုရားမြတ်စွာကြွလာငါညီသဘိတ်ကင်ပြီးတော့ခဏလိုက်ခဲ့စံခေါ်သွားတာကြောင်းလဲကြရောသင
ကျောင်းရောက်တော့အဲ့ဒီအတန်ကြာကြာနေတော့အခုကြီးဖယားလည်းပဲကြောက်ရတာကတမျိုးယူသေးရတာကတဖုံးဆိုတော့ငါညီမေသင်္ဃဝတ်ပါလာကွာဆိုတော့ဘာပြောတယ်အောက်မေတော့ရပါတယ်ဖယားတဲ့ရရင်ဝဲဟဲ့ဆိုတော့ပြီးရောအဲ့ဒါမများတော့နောက်ဖယားများစွာနန်းတော်တွေကြွာရာဟုလာမင်းသားကအမွေတောင်းကဲအမွေပေးမယ်ကျောင်းလိုက်ခဲ့ကျောင်းလိုက်ကြရောသင်္ဃဝတ်ပေးလိုက်ပြန်ရာဟုလာရောပါရောနန္ဒမင်းသားရောကုန်း တော့တော့နာမင်းရရဲ့ရင်နှစ်သီးချာဒီကုံသွားတယ်အဲ့ဒီနီကြောတာယုံကြောင်းကြီးလေကြည်ချင်းလိုက်တာရာဟုလမင်းသားတို့နန္ဒမင်းသားတို့ရှင်ပြုတ်တဲ့ရဟန်းခန်းတဲ့နီကြောတာယုံဟာပဲနေရာတော့ကာပီလိုရွှေမြို့တော်ရဲ့အရှိမျက်နာသုံးမိလောက်ကွာဝေးတဲ့နေရာမှာသွားကြအောင်ဆိုနီကြောတာယုံကြောင်းဂျေကနဲ့မောင်းပြီးတော့သွားကားလန်းကမရှိဘူးမုံညင်းတော်ကြီးနဲ့လေကွက်ကြီးခန်းနေတော့သဲပင်ကြီးဂျေကရပ်ပြီးတော့ဘ
ရှင်ရှင်ရှောပြီးတော့သွားတော့ရွာလေးခတ်သေးသေးလေးတခုအဲ့ဒီနေရာတွေ့ရွာသိင်လေးတွေ့တော့ခုနကပြောသလိုပဲမဲမဲချိတ်ချိတ်တွေပဲအဲ့ဒီရွာကလည်းပဲအိမ်လေးတွေကလည်းခတ်ကုတ်ကုတ်ဒါကလည်းပဲနေနေတာတွေစဖန်းလှိနေတာတွေတလင်းနေနေတာတွေအများကြီးတွေ့ကြတယ်အိမ်ခေါမိုးပေါ်လဲအိမ်လေးတွေကကုတ်ကုတ်ဘူးပင်တွေကစိုက်တာဘူးသီးတွေကတွန်းလုံးတွန်းလုံးသီးနေတာနဲတာတွေမဟုတ်အဲ့ဒီထဲအရေးကောင်းဆုံးမှာနိဗ္ဗာန်ကပါလာတဲ့သီလရှင်ဆရာလေးတယောက်ကအဲ့ဒီအိမ်ကုတ်ကုတ်ကတွဲလုံးကြနေတဲ့ဘူးသီးတွေသူကသွားခူတာဘာလို့ဖို့လဲလို့ဆိုတော့အရှင်ဘုရားတို့အိန္ဒိယခရီးစဉ်တရားတော်မှာငပိနဲ့ဘူးသီးပဲကျွေးဆရာရှိတယ်တဲ့ကဲခူခူဆရာလေးကြဲ့တယ်လို့သာခူဘူးသီးတွေခူတာဘူးသီးတွေခူဘုန်းကြီးကပြောတယ်ဟဲ့သူများမပေးတဲ့ပြည့်စည်ခင်ဗျားတို့ဝင်ခူတော်တော်ကြာအာဘသိနေအောင်မဲအဘိတံဖို့ပြေးလိုက်တာပေါ့တဲ့ခုလည်းပြီးရောပိုက်ဆံပြီးရောအဲ့ဒီကာမတွေကပိုက်ဆံတပြားမှမယူဘယ်လိုမှပြီးလို့မရဘူးဘာဖြစ်လို့ပိုက်ဆံမယူတာတုံးလို့မေးကြည့်တော့သူတို့ရွာကထုံးစံတဲ့ဘယ်သိပင်ကဘယ်အသည့်ဘသူပဲစားစားပိုက်ဆံမယူရဘူးတဲ့ဟာအဲ့ဒီလိုလဲဆိုရောသီလရှင်ဆရာကြီးဘုန်းကြီးကပြောတယ်ခူခူထပ်ပါခူလို့ပြောလိုက်တယ်ဘိုးသေးတွေခေါ်ရတဲ့တဝက်လောက်ရတယ်ရစ်ကားပေါ်တင်ချသွားအိန္ဒိယခရီးစဉ်၃ပုံ၃ပုံကြမှာဘူးဒီကုန်တယ်ဟုတ်လားအေးအဲ့တော့ကလားဖူးကြီးတယောက်တလင်းနေနေတာဘုန်းကြီးကစမ်းကြည့်အောင်မယ်အသက်80လောက်ရှိတယ်ဖူးကြီးဘာစမ်းကြည့်တုံးဆိုတော့မြတ်စွာဘုရားတရားဟောတာပါဠိဘာသာနဲ့ဟောတယ်ဒီဖူးကြီးတွေပါဠိစကားတတ်မြန်တတ်သေးသလားနည်းနည်းစမ်းကြည့်မယ်ဆိုပြီးတော့ကလားဖူးကြီးဘုန်းကြီးကမေ့ကြည့်တယ်တလင်းနေနေတဲ့အဖိုးကြီးရေဥပစကလို့လှမ်းអော်လိုက်တော့ဘိုးကြီးကမော့ကြည့်တယ်ပါဠိပဲကလသာနဲ့ပြောလိုက်တာအထင်မကြီးနဲ့နော်ရေဥပစကလို့ဆိုတော့မော့ကြည့်တယ်ဣတောကိဝတုရိនិក្រោတော့ဒီကနေនិជောတာយုံဘယ်လောက်ဝေးတော့ဆိုတော့ကုတော်အာဂိချတိဗန္ဒေလေအရှင်မြတ်ဘယ်ကလာတော့နဲ့ဘုန်းကြီးကြည့်ပြီးတော့အရှင်မြတ်ဘယ်ကလာတော့ဆိုတော့မဗမာကပြောအကောင်မလားတီဟိုကပြောအကောင်မလားအိန္ဒိယပြောအကောင်မလားនិဘောကပြောအကောင်မလားယူရီးယားပြောအကောင်မလားဘယ်ပြောအကောင်းမလဲလို့စဉ်းစားတော့အေးနိဗ္ဗာန်ကပြောတာပဲကောင်းပါတယ်ဆိုပြီးတော့အဟံနိပါလရတ္တောအဂိချာမိဥပ္ပစကငါနိဗ္ဗာန်ကလာတာပဲနိဗ္ဗာန်ကဆိုတော့သူတို့ကအမျိုးဆက်သွားတာအဲ့ဒီတော့မှဝမ်းသာလို့ရေလေးပါလေးတောက်ပါအောင်ပါညာနဲ့မတော့ပါဘူးဣတောကိဝတုရိနိကရောတော့နိရောဓာယုံဘလောက်ဝေးတော့ထောကတုရိဗန္တိတဲ့နိရောဓာယုံဆိုတာသိမ့်မဝေးပါဘူးတဲ့ထောကတုရိဗန္တိဆိုတော့နည်းနည်းပဲဝေးတယ်ပေါ့အဲ့ဒီတော့စိတ်ထဲတော်တော်ပျော့သွားတယ်။ဩမြတ်စွာဘုရားဇကားတော်ဒီဟာဒီနေရာနည်းနည်းပါပါတော့ကြံသေးတယ်။လူငယ်ပိုင်းဒီဇကားမပြောတတ်ပါနဲ့လူကြီးပိုင်းပြောတတ်သေးတာ။ဒါနဲ့တရားများကြံအောင်မလားဆိုတော့ဒကာကြီးဘာဘာသာကိုးကွယ်တုံးလို့မေးကြည့်တော့အဲ့ဒီတော့မှအကျွန်တော်ဟိန္ဒူဘာသာဆိုတော့စိတ်ပြက်သွားတယ်။ဇကားသာကြံတာတရားမကြံဘူးအဲ့ဒီရွာလေးမှာဟုတ်လို့ပရိသဘာသာကြံရတော့စကားပဲကြံတယ်တရားကြံသေးလားဘုန်းကြီးတို့ပရိသဖြာပုံသူဖြာပုံသားပါဠိစကားတော့မပြောတတ်ဘူးနော်တရားတော့အပြည့်ရှိတယ်ကပိလဝတ်ထက်သားတယ်လို့ပြောနေတာအဲ့ဒါဟုတ်လားကိုဘဝအရတော်ဘုံကိုမှန်းပြီးတော့သာကြည်တာကိုယ့်လက်ထက်ရောက်နေတဲ့သာသနာနေရာမပြောင်းစေနဲ့နော်ဗုဒ္ဓရဲ့ဖွာတော်မူရလုံမဏီကသာသနာဗုဒ္ဓရဲ့ဇာတိပဋိသန္ဓေယူရာကပိလောကသာသနာပြောင်းသွားပြီမရှိတော့နေရာပြောင်းသွားပြီတဲ့သာသနာနေရာပြောင်းခဲ့ပါပြီမပြောင်းဘူးလားသာသနာနေရာပြောင်းတာဘယ်ရောက်တုံးဆိုတော့ဗမာပြည်အပြည့်အဝရောက်လာတယ်ကိုယ်လည်းထဲရောက်နေတဲ့သာသနာကောင်းကောင်းထင်းရင်ထင်းမထင်းရင်ပြောင်းလေအောင်မယ်ဟုတ်လားအဲကြောင့်ကိုလေတဲ့ကဘယ်မှမရွှေ့မပြောင်းရအောင်သေချာထိတ်တာဒီတော့ကပိလဝရွှေမြို့တော်ရဲ့အခြေအနေကဒီအတိုင်းရှိပါတယ်နေကြောတာကြောင့်အเจ้าကိုဘုန်းကြီးတို့သွားကြရောပြောမယ်တာမုံညင်းတော်ကြီးမုံညင်းမင်းလေးစိုက်တတ်တဲ့အခင်းဇဘာလေးစိုက်ထားတဲ့အခင်းစိုက်ခင်းနေဖြတ်ပြီးတော့သွားနေလေတစ်ချက်လောက်ပေါ့နေကြောတာယုံဆိုတဲ့နေရာအဲ့ဒီကလားအဖိုးကြီးညွှန်ကြတဲ့အတိုင်းသွားလို့ရောက်ကြရောရောက်တော့ဘာတွေ့ရတော့သစ်ပင်ခတ်ကျဲခြင်းနဲ့ခြံပြည့်ကြီးတစ်ခုသဘောမျိုးတွေ့ရတယ်။ဥယျင်ပြည့်ကြီးတစ်ခုလို့တွေ့ရတယ်။အလဲကောင်မှရေကန်ကြီးတစ်ခုတွေ့ရတယ်။ရေကန်ရဲ့ကံပေါင်းရုပ်မှာအုတ်ခဲအကျိုးပဲ့တွေတော်တော်များများတွေ့တယ်။
ဒါနိရောဓယုံပဲဆိုတော့ဘုရားတော်ပရိသတ်များငိုခြင်းစိတ်တောင်ပေါက်သွားတယ်။ဘုရားရှင်ကိုယ်တော်မြတ်သံဃာတော်နှစ်သောင်းနဲ့ကပိလောကြွတော်မူတော်ကနိရောဓယုံမှာတဲခူတော်မူခဲ့တဲ့ခမည်းတော်သုတ္တတနာမင်းရနဲ့မိရိတော်ဂေါတမီတို့ကသာကိဝင်မင်းသားတွေမင်းသမီးတွေဥဆောင်တော်ဘုရားမြတ်စွာထွက်ကြိုလို့နိရောဓယုံမှာအဲ့ခံပါတဲ့နေရာထိုင်ခင်းပေးပါတဲ့ဘုရားရှင်ကိုယ်တော်မြတ်ကဗုဒ္ဓဝေဒနာတော်ကြီးဟောဒီနိရောဓယုံမှာဟောတော်မူခဲ့တယ်ကောင်းငင်မှာယန္တနာဈဉဏ်ကြီးဖြန့်စင်းပြီးတော့ဗုဒ္ဓဝင်ဒေသနာတော်ကြီးနိရောဓာယုံမှာဟောတော့ဗုဒ္ဓဝင်တရားတော်ရဲ့ဏိဂုံးမှာပောက်ခရဝတ္တမိုးတဲ့ကြာတော်တဲ့ရွာသလိုမိုးကြီးသီးတန်းစွာရွာသွန်းခဲ့တာဟောဒီနိရောဓာယုံဥယျင်ဖြစ်တယ်ဗုဒ္ဓဝင်ဇတ်တော်ကြီးဟောခဲ့တာနိရောဓာယုံခမည်းတော်သုတ္တရဏမင်းတရားနဲ့ဆွေတော်မျိုးတော်တွေနဲ့ဘုရားမြတ်စွာနဲ့ပြန်လည်ဆုံတွေ့တာနိရောဓာယုံဆွေတော်ရှင်တောင်းမျိုးတော်ပေါင်းတို့နဲ့ဘုရားမြတ်စွာပြန်လည်ဆုံတွေ့တဲ့ကဆုံလာပြည်နေဟာနိရောဓယုံရာဟုလမင်းသားရှင်ပြုတာနိရောဓယုံနန္ဒမင်းသားယဟန်ဝတ္တာနိရောဓယုံဒါကြောင့်နိရောဓယုံဖူးရအောင်ဆိုဖူးလိုက်တော့ဥယျင်ပြည့်တခုနဲ့ရေကန်ကြီးတွေ့ရတယ်ကံမောင်ယိုးမှကြည့်လိုက်တော့အာသောကမင်းတရားစိုက်ထူထားခဲ့တဲ့ကြောက်စာတိုင်းကြီးရှိပါတယ်အဲ့ဒီကြောက်စာတိုင်းကြီးကလည်းခါးကနေတပိုင်းကျိုးပြီးတော့ရေထဲမှာတပိုင်းကုန်းပေါ်မှာထောင်ရတာတပိုင်းဒီလိုဖြစ်နေတယ်အဲ့ဒီကြောက်စာတိုင်းကြီးရေထဲတပိုင်းကျနေတာကိုသေသေချာချာကြည့်လိုက်တော့အပေါ်ပိုင်းကပြောင်းပြီးတော့ဖွင့်နေတာပဲအောက်ပိုင်းကရင်ကြီးတွေတက်လို့ဗမာပြည်သားဆိုရင်တော့ဒီလိုကြောက်စာတိုင်းမျိုးဟာရွှေတဝင်းဝင်းဖြစ်နေမယ်ထင်တာပဲဒါနဲ့မောမောပါမရှိတော့အဲ့ဒီရေကံကမ္ဘာမှာထိုင်ကမ္ဘာထိုင်ပြီးတော့ယခုနှစ်ကဖြစ်ရတဲ့အာယုံယူလို့ဗုဒ္ဓနုဿိကမ္မတန်စီးမြတော်တော်လေးမောတာနဲ့ကန်ရေသောအောင်မယ်ဆိုကန်ထဲကရေကိုလက်ခုံနဲ့နှစ်ခုံလောက်ခတ်ပြီးတော့ဘုံကြီးတောက်တာအမော့ကိုပြေးလို့စိတ်တက်ချမ်းသာတယ်ပေါခရဝောသမိုးရွာတုန်းကရေတွေဟာဓာရီနေမှာပဲမခံသေးဘူးပေါ့လေအဲ့ဒါနဲ့ရေခတောက်တုံးယုရိယကဘုံကြီးတွေနဲ့အတူတူလိုက်လာတဲ့ကပိယဒကာလေးသူ့နာမည်ကဝမ်ချိုင်လို့ခေါ်တယ်ဗမာလူကောင်းကောင်းပြောတတ်တယ်ဟေးဝမ်ချိုင်ငါတော့အမောပြီကွာပောက်ခရဝဒမိုးရေကိုအောက်ပြီးပြီကွာမင်းတောက်ဆမ်းပါဦးဆိုတော့အဲ့ဒီဒကာလေးကဟိုကြည့်ဒီကြည့်နဲ့ဘာပြောတယ်အောက်မတော်ဆရာတော်ရေတောက်လာတာတော်တော်ကောင်းတယ်လားဟာကောင်းတယ်ကွာအမောပြီသွားတယ်ကောင်းရောပေါ့ဆရာတော်တော့ဟိုအရှိဘေကန်လှမ်းကြည့်ဆမ်းပါဦးနဲ့ကံကြီးရဲ့အရှိပဲကံဘုန်းကြီးကသူပြောတာနဲ့လှန့်ကြည့်လိုက်တော့အောင်းမမင်းအဲ့ဒီကြတော့မှရေအန်ထုတ်ခြင်းစိပေါက်သွားတယ်ကလမနှစ်ယောက်အဝိရှော်နေကြတယ်ဟုတ်လားမဲသဲနေတာပဲကလမနှစ်ယောက်အဝိရှော်နေကြတာကံရဲ့အရှိပဲမှာဘုန်းကြီးတို့ကအနောက်ဘက်ကတောက်ကြတာဩယေဒနာဆိုတာဟာယေဒနာရဲ့တန်ဖိုးကိုနားလဲတဲ့လူရဲ့လက်ထဲရောက်မှတန်ဖိုးရှိတာကိုဗျာယရနာရဲ့တံဖို့နားမလဲတဲ့လူလေလူရဲ့လက်ထဲရောက်နေချင်းကြောက်စိမ့်တုံးကြီးတောင်တခါတခါခြိနှင်းငုံဖြစ်ဘူးတဲ့နော်ဒါကြောင့်မို့လို့လုံမဏိတို့ခုနကကပိလဝတ်တို့နိရောဓယုံတို့ဆိုတာဗုဒ္ဓဘာသာသူတော်စင်တွေအတွေ့တော်ယရနာအနည်းနဲ့အထွတ်အမြတ်ထားတဲ့နေရာတွေပါပဲသို့သောသာသနာမကြီးညိုတဲ့ပုဂ္ဂိုလ်ရဲ့လက်ထဲမှာလည်းအဲ့ဓာတွေကအူကျန်းခွဲလောက်တောင်မှတံဖို့မရှိတာတွေဖြစ်နေခဲ့တယ်အနိစ္စဝတ္တသင်္ခါရဥပ္ပါဒဝယဓမ္မိနောအနိစ္စသဘသင်္ခါရဥပ္ပါဒဝယဓမ္မိနောဩပိစီတဝါနိရောဇံတိတေသံဥပသမောဒုက္ခောသဘသင်္ခါရလုံးစုံသောသင်္ခါရတရားတို့သည်အနိစ္စဝတ္တမြဲသောသဘောမရှိကြလေကုန်သောတကားပြည့်စည်ခြင်းသာလင်ရှိကြလေကုန်၏ဥပ္ပါဒဝယဓမ္မိနောဖြစ်ပေါ်ပြီးလျက်ပြည့်စည်ခြင်းရှိကြလေကုန်၏ဖြစ်ပေါ်ပြီးလျင်ပြည့်စည်ခြင်းသဘောအတိဖြစ်၍နေကြလေကုန်၏။ဩဘိစိတ်တော်ဖြစ်ပေါ်ကြကုန်ပြည့်လျင်နိရောဇံတည်းကွယ်ပြောက်ချုပ်ငြိမ်းရုပ်သိမ်းရည်သွားကြလေကုန်၏။တနေ့တော့အကုန်လုံးပြောက်ပါပဲ။ဘုရားတော်ပရိသတ်စိတ်သာချထား။တနေ့ကြရင်တဲ့သာသနာမှတ်တိုင်းတွေရောသာသနာအထိတ်မှတ်တွေရောသာသနာအဆောက်အအုံတွေရောသာသနာတော်ကြီးရောအကုန်လုံးတစမ်းမှမကြအောင်ပြောက်ရမယ်ဆိုတာကတော့သိကြပြီသားပဲ။သင်္ခါရဓမ္မဆိုတာမပြောက်ပဲဖြစ်ပါလေအရိမတိယဘုရားကိုတော်မြတ်မပွင့်မီတဲ့ဂေါတမဘုရားသာသနာဟာပြီးနေအကုန်လုံးပြောက်သွားရမယ်ရှိရှိကပွင့်ပြီးခဲ့တဲ့ဘုရားတွေရဲ့သာသနာနဲ့အထိတ်မှတ်ဒီအခုရှိများရှိသေးလို့လား
Kaku tanda kona kamana kata bare. Eri bhyan li su ne patare atimari bhari miya shi di do. Bhaama mishu. Eri bhyan liye tadana akun kwe bhima gorma bhyan ka punyara. Gorma bhyan tadana kwe bhima dhali arimiriya bhyan tadana lama hobula. Daya bhyan nasu dhavyayne punyu thonsan mashi babu. Bhyan nasu bhyan miro ma bhyan adwajo. Nau bhyan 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 shi bhyan tadana ka kwe bhyan mere dhamata jibe. Eri dhamata dhabo dhinkhara dhabo gu dhabo jya nalong dhuyen biro. Dhamana da virana gu pesha ya ma. Hola. Daya obhe zidwa bhyan bhyan gong bhyan niro zandhi kwe bhyan chongyi yoyo dhinkha le gao yi. Dhinkhara bhyan shim bhyan shim bhyan nishan nito dhinkhara dhyan ro yi. โอบาตะโมญญีญาชุญญาญญ์ชุญญาผิดตอนนิพพานดีกาทุกข์ล้นอลนชังตาละบาบีดอดีเดกาอนันตังกะพะยะยะทันโนบะไนคะซาไลมาโอญญีบออนันตาอิราอิ လုံးမဏိခေါ်ဥယျံတော်မှာတဏ္ဍကတော်တတ္တကရာခေါ်တွင်ငါဘုရားရှင်ဤဇာတော်မွေးဖွားတော်မူခဲ့လေပြီဣတိပိဣသို့ရည်ရွယ်၍လည်းပဲတတ္တသာသရာတရားနှင့်ပြည့်စုံသောကုလဘုဒ္ဓံသာမျိုးကောင်းသောမျိုးကောင်းသူပေါင်းသူတော်ကောင်းတို့အတွက်ဒသနိယံမပြတ်မပြတ်ဖူးမျောဒိဋ္ဌပါပေသောမံဝေဇနိယံဖူးလိုက်မယ်ဆိုရင်ကုသိုလ်တရားဖြစ်ပွားနိုင်သောဌာနံဌာနတခုဟု၍သာလျှင် ထပ်ထပံကောင်းစွာမသွေမှတ်ထိုက်ပါပြီတော့တည်းဤတရားကိုဘုန်းကြီးတို့ရွေးချယ်ပြီးတော့ဟောတာဟာလေသာသနာရေးအခြေအနေကိုဘုန်းကြီးတို့ဦးစားပေးဖော်ပြခြင်းလို့ပါပဲဟုတ်လားသာသနာပြုကြတဲ့ဒကာဓမ္မပေါင်းသူတော်ကောင်းတို့အတွေ့သာသနာရေးကို ဘယ်လိုတို့ဆောင်ရွက်သင့်တယ်ဆိုတာကိုစဉ်းစားဖို့အခြေခံရသောအောင်ဒါတွေကိုဘုန်းကြီးတို့ထက်ပြီးတော့ပြောပါတယ်။ကိုင်းဇာတဌာနပြီးလိုက်ကြပါတော့ဗျာ။ဒါကကိုပြီးရင်လို့အတင်းပြီးလိုက်တာ။မပြီးသေးဘူးဆိုမွေးဖွားတဲ့နေရာတစ်ခုတည်းကိုပဲမိုးလင်းအောင်ပြောလဲပြီးမှာမဟုတ်ဘူး။မပြီးတဲ့အတူတူတော့ပြီးပဲပြီးလိုက်ကြဆိုဟုတ်လား။ကိုင်းနောက်တစ်ခုပါတယ်တော့။ဘာမှမပြောရသေးပဲမေးလို့ပဲရပ
Buddhati ananda tadata gula buddhata dhata niyang tangwe zaniyang dhanam. Ananda ngabhyaya dhano vanayi khaza leima unyiva ananda. Ida I bodhi bensu do ayadidane bodhi thana nai. Tanda gato tanda gara gato ngabhyaya shinkoro miyati anodana dhumashi miyaswata. ဘောဓိရတမေညံသဗ္ဗညုတညံတို့ကိုပိသံဗုဒ္ဓကောင်းစွာထင်ထင်ထုတ်ထွေသိမြင်တော်မူခဲ့လေပြီ။ဣတိပိဣသောကြီးရွေ၍လည်းပဲပန္တန်သာသနာတရားနှင့်ပြည့်စုံသောကုလဗုဒ္ဓသာမျိုးကောင်းသာမျိုးကောင်းသည်ပေါင်းသူတော်ကောင်းတို့အတွေ့ဒါသနိယံဖူးမြော်တိုက်ပါပေသောတံဝေဇနိယံကုသိုလ်တရားဖြစ်ပွားနိုင်သောဌာနဌာနတကုဟု၍တတဗံကောင်းစွာမသွေမထိုက်ပါပေသတည်း Dhuddhiya dhadhaniya dhana dhuddhiya tanwe zaniya dhana suraga bodhi dhana lo maya me. Barero. Bodhi dhana suraga bodhi vimpaute neya. Veneya. Bodhi vimga veneya pao. Dhirao. Bihane. ကျေတော့ငါခေါ်ဆိုရင်တော့မကဒတိုင်မကဒတိုင်မှာဂယံလို့ခေါ်တဲ့မြစ်တစ်ခုရှိပါတယ်ဂယံဆိုတာမြစ်ရဲ့နာမည်ဟိန္ဒူလူမျိုးတွေအထွတ်အမြတ်ထားတဲ့မြစ်တစ်ခုဘာဖြစ်လို့ဒီမြစ်ကိုအမြတ်ထားတော့ဆိုတော့ဟိန္ဒူလူမျိုးတွေမကောင်းတဲ့ဒုစရိုက်တွေကိုလှုပ်ခဲမိသမျှအဲ့ဒီဂယံမြစ်တဲ့ဆင်းပြီးတော့ရေစိမ်လိုက်မယ်ရေချိုးလိုက်မယ်ဆိုရင် တို့ရဲ့အကုသို့အညစ်အကြေးတွေအကုန်လုံးတန့်ရှင်းတယ်တဲ့ခရမြေအဲ့ဒီခရမြေထဲမှာဟိန္ဒူတွေတခါတည်းပြာဒုလဆိုရင်
Mana lena ilau tata, sembi de edide, kodolon jubido, ye seinja, hindu sadu di ponyiribo. Alo dan le gili da ye miora re. Aume, ye seinu gili da gong re. Ye seinu gili da gong so ye mitega ngari jala. Yahana dope people go. Erika mite ma sembi do ye seinja de hindu sadu di. Gayami male shivare. Yamuna mi malashi vare agaram yugo pohiro yodo yamuna mi yisine karari yai dugere paranadi yodo leve genga mi dema yisine saduri yai dugere bada dru yi chubo ene pohiro yodo yakaine doa dai sainida sebi alolo neneve ageka bada na doabido majige bada edire turu chaja lode ludiga shiba dide Mieta Sembido, ye say, Nate Hulado, Mada Yabido, Messi, Mamito Messina, Nego Gi, the Duduji, and it is Saruri, Galeshi. Nega Shiga Tuela, Druga, ye say, Bido, Melona, Nego, the Sesi Gi Bido, Mamipan, the Janita. Nate de Layadu, Gonga, Momo, Momo, like the Nemonda, and Gongiko, Molo. Nay, and now Shui, and Dru Gonga, and Shushu, like water, Mamayabu, at a Tosho Giara. Era Baluta Lelusro, Hori Miesi Dego, need that, don't like the Adajamolo, Druma, Tamadi Gonsa, Pite. Nene Miesi, Miesi Nene, Desate Sa, Bido Tade Adajamolo, Tamadi Gonsa, Pite, so we look at Tamadi, Ujara. Elogene, Baumia Mamadaya, the Shule Jodoma Madaya, Nemo G, Bido Jenny, the Buguji, Nyaja, Simbido, Yisin Lejabia, Nija, Nemo Bido, Jinny Jabia. Any Bugu Jiriha, the Shumia Nebongna said, the Shule Lose, the Shule Lise, Ato Bibi Subala. Elo Nebongas are Ato Dada Dilu Jiri, Piamasria, a Jimia Gore, Jiva Babido, Buzoya also, Kalamadiga, Miedega Jiri, Ona Kaka Bido, Era Kongani Long Bido, Yichu Bidija, Jinu Lejara, Durumia. And I ye should be, I ya dinding me ye long lo, I ya be, ye uji in a long yara. Long lo, I ya be less of your balo de army, she did again, at a ye uni, at a wine beetle, at a ye can you do a jare. Kongani ye long cha, beat on my zijala de you, she gani, ye uni can't what is so, mali, balo charale, era. Poido breda, balo charale. Ye uni can, no ga can, but better ye can't at all. And I look at you, and you and you can't do a jar. And I value one of the Asia without jam at Hinababe. And again, a yoga again, a banja subido. Oh, do got a nick, Nazi gent had at it. A man, Nazia, you got nick, also a gent had at it. Nazia, you got nick on a gent had at it. A gym, Yama gent had a bogo, ye, ye, who don't know ya, and look at Bo and again, a little timare. And a jiga and a yiri can't come with you do a jar. Gaya mi to gaya mi anima mute the mute dido migo as well bubido gaya mu lo collide down by nama gaya mi a shibenaga nirinzara mi and a shibenaga nirinzara miga a shim yosigo see the ware down by machine in a gaya miga a shibego see the ware miau by nama gileme so yen a gaya mu surashi valley Gayamine needed Eddie Gongli de Kuma Paula and young men and Minthi da. Holomanima Voro Mood and Nidunga, Lita da Menane, Deviane Paula and young Minji at a body below Korabo. Lita da Menane di young Minji, Deviane Poja Fajara. Lita da Menaje Eddie young Minji, ye, Ananda Mena ye, ya dore ya ye. She uji lilo ye sana. Amaji ye, Kandaka mien ye, Konaku no? Pavedo, Koneyolo, Kobo. Eh, Yomini, Dinia, Bode, Ajima, later, Aminaga, Lomunima, Fabi, the Green and Bio. Mother Great House, and she, Joe Hogala. Pony Bio, who dare you? Landing, you got Sella, Jazzo, Mother Great House, and she, Joe. Gaso, love you, though, Johnny, where Chummy Zosi, Lomunima. My life so far, Mudina Lu, Amyo, Lamago, Mother Grey, Benakuro. Charles and Shiku, Gazon Lavin, Dajani, Badinom, Dinia, Bokere. Later, Amenaga, whole Lomani, my father, Mugavare.
เออแล้วเนาะมิ้นไตดาดอดถั่วดอมุโลมินิรินทรามิเยอาชิเวกังกะอุรุเวลาดออุเทมาฉ่องนี่โตกาลาบาลันดุกราสริยาจิ้นโนมูปี้โดมาดุกราสริยาจิ้นโนพะยามะภิมันตีรอดีอัตตากิลามะดานิโยกะขอเดกุกุโกญิ้นเสดะอจิ้นนี่โกส่งปี้โดเตนานิกงโกสังขังเว เตนานิกงดูดอตุษาดากะแลเวตะยะตุงกุนี่กะซงลาปีนี่มะเน่คินตุกะแลบาลุ้ดงซอรอตุตาสุเป้เดญองเมงโกตะกาเดตั้วปี้รอนัดเต็มเมโลชวยกวนเนโนกะนาริอยู่ปี้รอตั้วพะยากูรอมะยะอะล่องเนาะมินไตตะกะแลเอรี่เอรี่ญองเมงกะญองเป้งแน่เปญดิญองเป้งแน่เปญเจยไดปี้รออะฉิงซ่องนี่ดาซ้อกันตั้วมะโล ตาลุษาดากะชวยกล้วยเนี่ยอะลาส่งจ่อพะย่าล้องดอจีจี้ปิ๊ดเอ่ดาญองเมนซ่องณเป้สู่ชวยกล้วยจี้พะย่าล้องเนี่ยเล่แท้อัปปิเคดาพะย่ากูรอมะอะล้องดอกะเอ่ดิโนกะนาดิพ้งเป้ปิ๊ดชวยกล้วยณีรินสระเม็ดแท้ม่่อฉพะย่ากูรอมะอะล้องดอกะเอ่ดิโนกะนาดิพ้งเป้ปิ๊ดชวยกล้วยณีรินสระเม็ดแท้ม่่อฉณีรินสระเม็ดแท้มายีชุยีต้งตะปี้ดอมากูเนกะ လုံးမဏီမှာသိတ္တထတဲ့တပြိုင်နဲ့သိတ္တထဖောတော်မူတော့ကတပြိုင်နဲ့ပေါက်လာခဲ့တဲ့ညောင်မင်းအောက်ကိုသွားပြီးတော့ထိုင်နေအဲဒီဗောဓိညောင်မင်းရဲ့အရှိဘက်နားမှာဂိုက်တရားတရား50လောက်ဝေးမယ်ပေါ့စိတ်ကြောင်းသားတွေစိတ်ကြောင်းရင်စုစုပြီးတော့နေခိုးတဲ့မိုးခိုးတဲ့ညောင်မင်းကြီးတပင်လဲရှိသေးတယ်အဲ့ဒါကိုဇဘာလာနေကြောတာစိတ်ကြောင်းညောင်မင်းလို့ခေါ်တယ် စေကြောင်းသားတွေထိုင်တဲ့ညောင်မင်းအောက်မှာဗုဒ္ဓအလောင်းတော်မထိုင်ဘူးစေကြောင်းသားတွေမထိုင်နဲ့အနောက်ဖင်သားကညောင်မင်းအောက်မှာတပါးတည်းသွားထိုင်တာအဲဒီညောင်မင်းအောက်သွားတော့လမ်းမှာမျက်ရည်နေတယ်အမျိုးသားတယောက်နဲ့တွေ့တယ်မျက်ရည်နေတဲ့အမျိုးသားကဘုရားအလောင်းကြည့်ပြီးတော့ကြည်ညိုလိုက်တာဥရိယကလည်းခမ်းညလှလဲလှသလဲသပဲဒါတော့ကြည်ညိုကြကောင်းတဲ့ယောက်ျားကိုငါတခါမှမတွေ့ဘူးဆိုပြီးတော့လူစရာ
ဖြန့်ခင်းပြီးတော့ဟိုးအရှိဘက်ကနေတဲ့သရမြင့်ရှိရမျက်နှာမူပြီးတော့တံမလင်ကိုထိုင်တော့တာတရားသုံးခုနဲ့ကစုံလပ်ပြီးရမနဲ့ခင်းကစတဲ့ရဲ့အဲ့ဒီမျက်ခင်းပေါ်မှာထိုင်၍နေခဲ့တာညနေစောင်းပြီဆိုတော့လာပြီအကြမ်းမင်းတို့သူ့ရမနာမင်းတို့တန်တုတ်တီတနာမင်းတို့နဲ့နာမင်းနေပြမမင်းနေကဟာဒီမင်းတိနဲ့ဖယားဖြစ်တော်မှာဖယားဖြစ်တော်မှာဖယားဖြစ်တော်မှာဆိုပြီးတော့ ဦးရလူကပူဇော်စရန်းဆိုတဲ့အရိပ္ပယ်ထင်ပါတယ်ဝိုင်းအောင်ပြီးတော့တခါတည်းအလူအရပူဇော်ပြီးတော့စောင့်နေကြတာမာနကြီးကစိတ်တကြီးနဲ့အတင်းအောင်တိုင်းနဲ့အော်ဟစ်ကြွေးကြော်ပြီးတော့တက်လဲလာတော့တရားကြီးလဲပြေရောဗြဟ္မာကြီးလဲပြေရောသူရမနတ်မင်းရောအကုန်ထွက်ပြေးကြတာတယောက်မှမကြောက်မာနကြီးလာတော့ကြံတဲ့နတ်တွေတရားတွေပြန်ပါတယ်ပြေးရတာဘိုးကြီးတို့ပရိသတ်စဉ်းစားရင်ဘယ်နဲ့မာနတဲ့ဟူပြေးမာတ
ဟောဒီမှာဘုန်းကြီးတို့ပရိသတ်တကားကြီးတွေအဲ့ဒါမျိုးနဲ့ကောင်းစီဥက္ကဋတကားကြီးတို့ပါဠိဥက္ကဋတကားကြီးတို့အမေရထဲရွာတဲ့ဟန်နဲ့ပန်းနဲ့သွားနေတဲ့အခါမြအရထဲကလိုက်ခွေယူခွေယူဆိုပဲလောက်ကြမယ်အကုန်လုံးပြေးကြရမှာခွေယူကိုရင်ဆိုင်လို့မဖြစ်ဘူးရဟာလားအဲ့တော့အိန္ဒြေနဲ့ဟန်နဲ့ပန်းနဲ့လာတဲ့လူတွေကခွေယူနဲ့တို့ရင်အိန္ဒြေဆယ်လို့မရဘူးအကုန်ပြေးရတာ ဒီတိုင်းပေါ်ဗျာမာနကြီးကဟုံးတိုင်းလို့တက်လာတော့ဗျာမာမင်းကြီးလည်းမနေနိုင်ဘူးခွေယူကြီးဂျင်မဆန်ရဲလို့လူကြီးလူကောင်းတွေပြေးသလိုအကုန်ပြေးရတာအဲ့ဒါကြောင့်မာနကဗျာမာထက်တကူကြီးတာတော့မဟုတ်ဘူးခွေယူလို့ပဲကြောက်လို့ပြေးတာပါဟုတ်လားဘာကြဓမ္မတဲ့ကြံရခဲ့တယ်မာနကပြင်းချီတယ်ဘုရားကိုတော်များလောင်းတော်ကမိမိပဲကအာဟုရာမရှိတော်ဘူးရဲ့လို့မတွက်လဲပဲနဲ့ဘုရားအလောင်းတော်အာဟုရာပြေးဟွာရ
ငါပဲကသက်သေးအနေနဲ့လူတွေနဲ့ဒီမရှိတော့ဘူးဟောဒီမြေကြီးဒီငါပဲကသက်သေးအရာဒီပါတယ်မြေကြီးဒီပါတယ်အိမ်မပရိမြေကြီးငါဒီဘုရားဖြစ်ပေါ်ရန်ကြင်ကြံကြုတ်အတုခရတာကိုတကယ်သိတာမှန်ခဲ့ရင်တော့သက်သေးအရာဒီလို့အဋ္ဌံပြီးတော့လက်ရပဲလက်တော့နဲ့မြေကြီးကိုထိပြီးတော့သစ္စာဆိုခဲ့တာ လေရပဲလဲနဲ့မြေကြီးကိုထိပ်ပြီးတော့သစ္စာဆိုလိုက်တော့ဟောဒီမြေကြီးကတိတံစွာတုံဟီးပြီးတော့မန္တရဲ့တက်ကြီးကိုခြောက်လှန့်ပြီးတော့ထုတ်လိုက်တာမန်စစ်တက်ကြီးပြိုကွက်ပြီးတော့ထွက်ပြေးတယ်
ကြီးတဲ့နေမဝင်ခင်လေးမန်စစ်တပ်ကြီးပြုတ်ကွက်ပြီးတော့ထွက်ပြီးတော့မန္တကြီးလည်းပဲဆင်မော်ကလိမ့်ကြကြောက်လန့်အားနဲ့ပြီးတော့သူကသိတတ်တာကိုနိုင်ရင်တော့ဒီနေရာအောင်ပွဲခံမယ်ဆိုပြီးတော့သူ့နောက်ကဂီတအဖွဲ့ပါပါလာတာသူ့ဂျင်းညာတဲ့မှာလဲစောင်းကြီးတစ်ခုပါလာတယ်ပြောဆိုဆင်မော်ကလိမ့်ကြထွက်ပြီးတော့ဂျင်းညာတဲ့ကစောင်းကြီးကဘော်ဒီပင်အောင်မေ့ကြံရခဲ့တာဘုန်းကြီးရောက်တ
ကိုယ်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 
ลายถาโอชิติแม่ลุวินนี่ดาเบ้สุดาไอ้นี่ซอบิลุอ่ะณซ้องสุดาตะชามบุมานะจีจัดจายได้ซ้องมั้ยเอ้ดิโลก็เปียเอ้อล่ะก็ซ้องตําไมอตาถาหุล่ะดิรอเบิดฐะมินทาหะเนมวินมีเทวพุทธมันโกอ่องเมนอมูแก่บาเดเนมวินมีบามันโกอ่องแก่รอมันนะเยยันโกเด้เนมวินเกอ่องเมนอมูแก่เด้ ဘုန်းကြီးတို့ဗုဒ္ဓဂေါတမသည်ဤညောင်ပင်အောင်မှာနေမဝင်မီမန္တကိုအောင်မြင်တော်မူခဲ့ပါတယ်ကသဗ္ဗဘုရားရှင်ကိုယ်တော်မြတ်ဘုရားအဖြစ်ရောက်တော်မူတော့ကလည်းပဲဒီနေရာမှာပဲမန္တရဲ့စိတ္တကြီးကိုနေမဝင်ခင်အောင်မြင်တော်မူခဲ့သေးတာကောနာဂုံဘုရားရှင်ကိုယ်တော်မြတ်ပွင့်တော်မူတော့ကလည်းဒီနေရာမှာပဲမန္တရဲ့တက်ကိုအောင်မြင်တော်မူခဲ့တာ ကကုသံဘုရားရှင်ကိုရောမြတ်ပွင့်တော်မူတော့ကလည်းဒီနေရာမှာပဲမန္တရဲ့စိတ္တကိုအောင်မြင်တော်မူခဲ့တာအောင်မြေဘုန်းကြီးတို့ပရိသတ်နော်ဘုန်းကြီးတို့ဗုဒ္ဓဂေါတမဘုရားရှင်ကိုရောမြတ်ရဲ့ဘောဓိပင်ကဒီနေရာညောင်းပင်နော်ကသဗ္ဗဘုရားရှင်ကိုရောမြတ်ဒီနေရာဘုရားအဖြစ်ရောက်တော့ကအမိပြုတ်ခဲ့တဲ့ဘောဓိပင်ကကြက်ခတ်ဝါပင်ကြက်ခတ်ဝါဘောဓိ ကောနာဂုံဘုရားရှင်ကိုရောမြတ်ဘုရားအဖြစ်ဒီနေရာရောက်တော်မူတော့ကအမိပြုပြီးတော့ပွင့်တော်မူတဲ့ဘောဓိပင်ကရေသဖမ်းပင်ကကုသံဘုရားရှင်ကိုရောမြတ်ဘုရားအဖြစ်ရောက်တော်မူတော့ကဒီနေရာအမိပြုပြီးပွင့်တော်မူခဲ့တဲ့ဘောဓိပင်ကကုတ်ကိုပင်ဒီနေရာမှာဘောဓိပင်နဲ့ပင်ပေါက်သွားပြီလေကကုသံဘုရားရဲ့ကုတ်ကိုဘောဓိပင်ကောနာဂုံဘုရားရဲ့ရေသဖမ်းဘောဓိပင် ကသဗ္ဗဘုရားရဲ့ကြက်ခဝယုံဘောဓိပင်ဂေါတမဘုရားရဲ့ညောင်ဘောဓိပင်တဲ့ဘောဓိပင်နဲ့ပင်ပေါက်ခဲ့ဘုရားဘယ်နှစုဒီနေရာပွင့်ပြီးခဲ့တော့မန္နကူဒီနေရာဘယ်နှချိန်အောင်ပြီးခဲ့ဗလဲ၄ချိန်အောင်ပြီးခဲ့ပြီအောင်မြည်ဗျဒီနေရာရောက်ဖို့မကောင်းဘူးလားသွားဖို့မကောင်းဘူးလား ဖူးမြော်ဖို့ပူဇော်ဖို့မတော်ဘူးလားအဲ့ဒါနဲ့တော့ဘာလို့မသွားကြသေးတာလားအောင်းမြင်တော့အေးအပရာဇိတပန်လင်ကိသီသီပုဒ္ဓဝိပုက္ခလေဘယ်ကြီးဟိုးနောက်ဆုံးကပုပ္ပနာသုတ်ထက်ပါမဟုတ်လားအပရာဇိတပန်လင်ကိသီသီပုဒ္ဓဝိပုက္ခလေပြီးခေအပိသေကိသဗ္ဗဗုဒ္ဓနံဧကပါတောပမောတတိသဗ္ဗဗုဒ္ဓနံခေငါသေတုပွင့်တော်မူတဲ့စူစူထုတ်ထမ်းမြတ်ဖရာတို့ရဲ့ အဘိသေကေဗုဒ္ဓဘိသိက္ခံယူရာဖြစ်ပေထသောခေငါတေတုပွင့်တော်မူတဲ့ဘုရားတဲ့ဘုရားတဲ့ဒီနေရာဗုဒ္ဓဘိသိက္ခံယူတော်မူခဲ့တယ်အောက်မြေပေါ့ဗျာနော်အဲဒါကြောင့်မလို့ဗုဒ္ဓဘုရားရှင်ကိုရောမြတ်နေမွေမိတေဝဗုဒ္ဓမံကိုအောင်မြင်တော်မူပြီးတော့ညဉ့်ဦးယံကာလမှာပုပ္ပိနိဝါသနုဒိအဘိညာဉ်ကိုရပါတယ် ပန်းကောင်းရန်ကာလမှာဓိဗ္ဗစေကိုအဘိညာဉ်ကိုရပါတယ်မိုးသောရန်ကာလကဆုံလာပြီးတော့တည့်ရဲ့ကူးတော်မယ်ဆိုတဲ့ချိန်ကြတော့မှဘုရားဖြစ်သူကောင်းစွာရောက်တော်မူခဲ့ပါတယ်ဒီတော့ဗုဒ္ဓဂေါတမသည်ဘောဓိပင်အောက်မှာပဲဘောဓိညောင်ပင်အောက်မှာပဲခန္ဓာ၅ပါးကိုလည်းအောင်မြင်တော်မူခဲ့တဲ့ခန္ဓာမှကိလေသာ၁၀ပါးကိုလည်းအောင်မြင်တော်မူခဲ့တယ်ကိလေသာမှ သင်္မင်းကိုလည်းအောင်တော်မူခဲ့တဲ့နေတော်မူခဲ့တဲ့မစ္စုမှာကံတရားကိုလည်းအောင်တော်မူခဲ့တဲ့နေတော်မူခဲ့တဲ့ဘိသင်္ခါရမံမာနကိုလည်းအောင်မြင်တော်မူခဲ့ပါတဲ့ဒေဝပုဒ္ဓမံနဲ့မံပင်နှစ်ပါးအောင်တော်
ဗုဒ္ဓဂေါတမမင်္ဂဘာအောင်တော်မူခဲ့တာဟောဒီဘောဓိပင်နေယကသဗ္ဗဗယမင်္ဂဘာအောင်တော်မူခဲ့တာလည်းဘောဓိပင်နေယကာကုသံဗယမင်္ဂဘာအောင်မြင်တော်မူခဲ့တာလည်းဘောဓိပင်နေယကာကုသံဗယမင်္ဂဘာအောင်မြင်တော်မူခဲ့တာမင်္ဂဘာအောင်တော်မူခဲ့တာလည်းဘောဓိပင်နေယကာကုသံဗယမင်္ဂဘာအောင်မြင်တော်မူခဲ့တာဘောဓိပင်နေယ ခင်္ဂသေတုပွင့်တော်မူတဲ့စုစုထောတမ်းမြဖရာတို့မင်္ဂဘာအောင်မြင်တော်မူခဲ့တာဘောဓိပင်နေယဟုတ်လားအဲဒါကြောင့်ထူးမြတ်တဲ့နေရာတစ်ခုမို့လို့သွားတိတ်တဲ့နေရာဓတ္တနိယလို့ခေါ်ပါတယ်သံဝေဇနိယလို့လည်းခေါ်ပါတယ်မနခင်လက်ပြီးတော့တရက်သူကူးပြီဆိုတော့လိုက်ပြီးတော့တရက်နေ့အာယုံချင်းလင်းတဲ့ကာလဗုဒ္ဓဘုရားရှင်သည်တို့ဘောဓိပင်အောက်ကထိုင်နေတဲ့တင်ပလင်ကွေးကိုမဖြစ်ပါဘဲနဲ့ အနိကသာတိသံသာရသံတဝိသံအနိပိသံကာကရံကဝေသံတောဒုက္ခဇာတိပုဏ္ဏပုဏ္ဏကာကရကတိတောတိပုဏ္ဏကိယနာကာသေသဗ္ဗတိဖသုခဘေကကကုတံဝိသင်ကတံဝိသင်ခန္ဓာကတံစိတ်တံတဏနံခယမိစကာလို့အနမနေသံသရာဆက်ကနှိမ့်ဆက်လာခဲ့တဲ့ကိလေသာကိုအောင်မြင်တော်မူခဲ့တဲ့အတွက်ကြောင့်ဝမ်းသာလုံးလုံးတဲ့ဥဒ္ဒနေကျူပြီးတော့ထိုင်နေလိုက်တာ ဘောဓိပင်ခြေချင်းကဒီအပရာဇိတပန်းလင်မှာထိုင်နေတာတံပလင်ကိုတခွေတည်းရင်တော့မဖြစ်ဘူးပြောင်းပြောင်းပြီးတော့ထိုင်တာမဟုတ်ဘူးတံပလင်ကတခွေတည်းနဲ့ဒီပလင်ပေါ်မှာထိုင်နေတာခုနှစ်ရက်ကြာတယ်ဘယ်လောက်ကြာအဲ့ဒီဘောဓိပင်အောက်မှာထိုင်နေတဲ့ခုနှစ်ရက်ကိုဘောဓိပန်လင်ကလို့ခေါ်ပါတယ်တဏိဘောဓိတတ္တဟာခေါ်ပါတယ်တဏိပန်လင်ကတတ္တဟာဒီလိုခေါ်ပါတယ်ဟုတ်လား ဘောဓိပင်ရရှေ့မြောက်ရုံရောက်တောင်ကုန်းကလေးပေါ်ကိုကြွသွားပြီးတော့ဘောဓိပင်ကြီးကိုပြန်ကြည့်ပြီးတော့မမိတ်တော့မျက်စိနဲ့ဝမ်းသာလုံးလို့ကြည့်နေတာကဗတ္တခုနှစ်ရက်ကြာတယ်။အစုံလိုက်ပြီးတော့ရှေ့ရက်ကနေပြီးတော့လမ်းခွေနေရောက်သွားဘူးလား။တန်ရအနိမိတာတတ္တဟကနေပြီးတော့မှတကဘောဓိပင်ကပြန်ကြွလာ။အရှိအနလူလာတုတ်ကောဈဉ္ဉံလျှောက်ပြီးတော့နေလိုက်တာကခုနှစ်ရက်ကြာခဲ့ပါတဲ့ယရနာစင်ကမ
ကိုယ်တော်ကြီးကိုထားပြခဲ့တဲ့အထိတ်မှမမိတ်သောမျက်စိနဲ့ရက်ကြီးတဲ့နေရအာနိမိတာစေတီတဲ့တဲထားခဲ့ပါတယ်ခொနည်းရဲ့ဗန္ဓဂျိန်ဖြစ်သွားတယ်သုံးချင်ဗောဓိဗိယံမြောက်ဖင်နာတကပညာရှင်ကိုတော်မြတ်ခေတရာလောက်ကြွပြီးတော့ယရဏရွှေဖန်ဆင်းပြီးတော့မှယရဏရွှေနဲ့မှစံနေတော်မူခဲ့တာခொနည်းရဲ့ အဲဒီရဏဂရသတ္တမဓမ္မသင်္ကေတဝိပိန္ဒတုက္ကရာပုဂ္ဂလပညာကရာဝုတ္တုဇမိုက်ပဋ္ဌံဆိုတဲ့အဘိဓမ္မခொနှစ်ချမ်းပညာမြတ်စွာဆင်ခြင်သုံးသတ္တမူနေခဲ့ပါတယ်ပဋ္ဌံဒေသနာတော်ကိုဆင်ခြင်တော်မူတော့မှဘုရားရှင်ကိုရောမြတ်ရဲ့ကြောင့်ကြည်တော်တွေအဲ့ဒီရဏဂရစံအင်းကကွန့်မြူးလို့စက်ကြဝလာအနှံ့ပြတ်နေဒါပြီးမဗုဒ္ဓရောင်းကြည်တော်ရဲ့လူသားတွေကဘယ်သူမှမသိလိုက်ပါဘူးနတ်
Lori Vinya Shibena Gain Nayalo Nola Yin Say Jamari Suni Nyome. Eddie Yomi Oma Lono Yomi Oma Bayajin Goromia Drin Dombiro Negedaga Kone Jaware Eda Guruza Bala Badaha Kore. Now the Gabori Vinya Domina Gain Lialo Nola Yin Ji I need the coup. Come on, my Jeevin Yi Bombid. Eddie Jeevin Oga Ji I am a tiny beat on Nile Daga Kone Jagare. Muzalin da vada halu kova ye. Now dega vodi vya daumena gai ngazela kware niya ma linlum bint binshi baare. Ari linlum binshi yung madrin dungna mune ge da ga kone je jare raza yirena vada ha kova re. Daumena ga ji ayni shi ba dire jibin yim shi bu. Linlum bint kore niya ma mula linlum binji ro ma shi bu. Mama biga bumuji la aunu apoe saithare linlum binshi ni re erima. Eddie Lilo may yell door, Jausali told her, Bumuji loud for Zeta get his door. May Eddie Bamazane, Jausar and Duleya, Eddie Yaga, quite over Quaji, Mupuni tiny later. Was I little Duba Mari Gomuha, so be dolly? For you don't bury them ya. The body may Niyama. The Ridima Adoga, Mendejajiga, Bodago, Buzore, and in a lead on ZDG. ပေတရာခွန်းနဲ့ဆယ်အမြင့်ရှိတဲ့၄တောင်ဇီရီကြီးအကြီးကြီးတခန့်တနာကြောက်တုံးနေတဲ့ဒေတာဖြစ်ခဲ့တာမဟာဗောဓိဇီရီ
ကြီးဆိုတာအာသောကမင်းကြီးကောင်းဖို့ပေါ့ခေတ္တေကအဆက်ဆက်ပြောင်းပြီးတော့အေဒီဆက်နှစ်ရာစုလောက်မှာဘီဟာနဲ့တနယ်လုံးရှိတဲ့ဗုဒ္ဓဘာသာကျောင်းနေအကုန်လုံးအတိုက်အခိုက်အဖြစ်အစည်းခံရရတယ်ဘာမှမကြမ်းဘူးအဲ့ဒီအချိန်တုန်းကမဟာဗောဓိဇီရီတော်ကြီးလည်းပဲဘယ်ရောက်သွားတယ်လဲလို့ဆိုတော့ဟိန္ဒူဘုန်းကြီးတွေရဲ့လက်ထက်ရောက်သွားတယ်သူတို့ကဒီဇီရီတော်ကြီးကိုဗုဒ္ဓရဲ့
ကြီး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 ကြ
Hindu Yahan Minji Mahan Sore, Yahan Minji Tama, Dama, Bido Ziriroji, Bingayara, Lan Konese Gonello, Menomaya, Gomu Sayan Shide. Digni Lan La Baba, Tata Yaja, Fumio Niyadaha, Menomayaji, Gomu Bay. Hello, Ayasia, Gomu Sura. Tavi me, Boyo Bridai, Eddie Menomayaji, the Lord Lu Dagger, Gomu Sayani. อยู่เพียงแค่ได้อธิอมัตติโกพม่าปีกโหสะเจนจ้องมาจ้องสาดิยีโทปิ๊ดไอ้จ้องสาโกโตเมนโนเมยเสยัดโตยิอนีมาจ้องสาไต่คลีสอดปิ๊ดเถ่ถ่าเมนโนเมยเสยัดโตโซเรเสยัดจีเลยไปอุปโภคเมชิ่ดเลยไอ้บ่ฮินดูพุ่นจี้จ้องจี้หยอดนี่แหละฮินดูพุ่นจี้ดิจ้องแต่สอดถ่าเลยเสยัดจีไม่ชิ่ดโกเนี่ยก็จ้องสาได้เลยบ่รู้ผิดนี่โซสาดิโกจ้องๆชิ่ดปุ๊ดถ่าดาม้องนี่ดาเวมะเน่โกฝ่าอยู่ว่าเลย ตําไมก็ผิดไปจ้ะเนาะไอ้สาโกทิ้งๆไม่หลุดตาไม่ศีผู้ဆိုရင်တော့ဒီตําไมมาတခါတည်းပြောက်သွားမယ်ရောက်စားတဲ့ထင်းသိမ်းမို့တော့အရေးကြီးတယ်တဲ့ဒါရင်ဒီဒီဓမ္မအသောကမင်းတရားကမဟာဗုဒ္ဓဇီရီတော်ကြီးကိုဒီနေရာမှာပထမဦးစွာတည်ခဲ့ပါတယ်ဗမာပြည်ကပေစမသင်္ကန်းနာတဲ့မင်းတို့မင်းတရားကနောက်ဆုံးပြုပြင်ခဲ့ပါတယ်ဗမာကောင်းမှုကအဲ့ဒီနေရာဒီကနေ့ဂျန်နေခဲ့တယ် ဘုရားဗြိဒါဘသူတော်ကောင်းတော်ဖယားငါးစုရဲ့ဗောဓိပင်ငါပင်ဒီနေရာပောက်ခဲ့တယ်ဘုရားရှင်ကိုယ်တော်မြတ်အဲငါးစုဆိုတော့ဟိုလေးစုသာပြောပြီးသေးတယ်တစုံပြောရသေးဘူးတစုကအရိမတိယဖယားအရိမတိယဘုရားရှင်ကိုယ်တော်မြတ်ပွင့်တော်မူမှလည်းပဲဒီနေရာပဲအရိမတိယဘုရားရှင်ကိုယ်တော်မြတ်မင်္ဂမအောင်မြင်မှကလည်းပဲဒီနေရာဖြစ်ပါတယ်အရိမတိယဘုရားရှင်ကိုယ်တော်မြတ်ရဲ့ဂံကောဗောဓိတဲ့ဗောဓိပင်ပေါ
ဘောရီဘရိသမြဘောရီဘယ်နဲ့ပင်ပေါက်မှလဲလေးပင်ပေါက်ပြီးပြီးနောက်တာတပင်ပေါက်လေအောင်မယ်ဟုတ်လားဖယားငါစုတဲ့ဒီနေရာပွင့်ခဲ့ပါတယ်မင်္ဂဘာကိုငါးကြီးနေအောင်ခဲ့တဲ့အောင်မြေမင်္ဂဘာငါးကြီးနေအောင်ခဲ့တဲ့အောင်မြေကိုခုနေ့ကပြောခဲ့တဲ့သမိုင်းလေးနည်းနည်းပြန်ပြီးတော့သံဝေကယူဖို့ပြောရအောင်တတိဓမ္မသောကမင်းနေရ ကြီးညိုလို့ဘောရီမင်းကိုနေတိုင်းနေတဲ့လာရောက်ရေပူဇော်သူဇီရိုကြီးကိုပူဇော်၍နေတော့မင်းတရားဟာရွှေနန်းတော်မှာသိအချိန်မရှိဘဲနဲ့ဘောရီမင်းနှမ်းမှာကြီးအချိန်ကများတော့မိဖုရားအငယ်လေးများကမင်းကြီးကျင့်တတ်ဘူးတယ်ဗျာမိဖုရားငယ်လေးတွေကမင်းကြီးမကျင့်တတ်တာဘာပြုလို့လဲဆိုတာဘုန်းကြီးတို့စဉ်းစားလို့မရဘူးဘုန်းကြီးတို့ပရိသတ်စဉ်းစားလို့ရလားမရတာပဲကောင်းပါတယ် မိဖုရားငယ်လေးတွေကမင်းကြီးနန်းတော်တဲ့မနေဘူးဘောရီပင်အောက်ကြီးသွားသွားနေတယ်ဆိုတော့မိဖုရားငယ်လေးတွေကကျင့်တတ်ဘူးတယ်အဲ့ဒီမကျင့်တတ်တဲ့မိဖုရားငယ်လေးတွေကဘောရီပင်ကြီးကိုမင်းတရားကြီးမသိခင်မသိရအောင်တိတ်တိတ်အရင်ကနေတခါလေလွှတ်နေတိုက်ပြီးတော့ဖျက်ပစ်တာတတိယဓမ္မအာသောကမင်းတရားလက်ထက်မှာပဲတဲ့ဘောရီပင်ကြီးကတခါအရင်ကအဖျက်ခံလိုက်ရတယ် အာဘောကမင်းတရားအဓိဋ္ဌာန်ပြုတ်ပြီးတော့ငုတ်တူကြီးနွားနုံနဲ့လောင်းလာပြန်ပြီးတော့ပေါက်လာတယ်ဟောဒုတိယဗောဓိတပင်ပေါက်တယ်နောက်တစ်ခါဘုန်းကြီးတို့ပရိသတ်များဣတိဆက်နှစ်ရာစုခေတ်ပတ်ဝန်းကျင်ဘင်္ဂောလနယ်မှာသကံပလို့ခေါ်တဲ့မိစ္ဆာဒိဋ္ဌိမင်းတပါအုပ်ချုပ်ခဲ့တယ်အဲ့ဒီသကံပမင်းကဗုဒ္ဓဘာသာကျောင်းကံဖရာအကုန်ဖြစ်တဲ့မင်း ဘောရီဘင်းကြီးနဲ့ရောက်တော့မဟာဘောရီဇီရီတို့ကြီးကိုဖျက်ဖို့သူကြိုးစားသေးတယ်။
อ้อเสียแล่ญาติเลยผิดนี่แหละฮินดูบุญญีฤาก็เลยอุ้ชุบท่าเด้พี่ว่าไอ้นี่ญาติมาพุทธบาตาบุญญีเจ้านี่ก็เลยชื่อได้เลยสุดุเพชรหลุไม่อยากบุญญีเจ้านี่ก็อกโลผิดไปไล่ท่าฤดีรอจี้รอไม่เพชรหนังจั้นนี่เอ้ฤดีรอจี้รอท้าไปรอจิ้งพยานลุขึ้นแล้วลุสุดุตูฉันท่าไปรอบอดีเป็นนี่ก็ไอ้นี่ตังกันตะเมอะยิงก็นี่ตะคาผัดเปลี่ยนเด้บอดีเป็นไม่ได้จริงก็เล่ขันยาล่ะ อาตกะเมเนยะยะมีปัญญาลีเล่ดาตะเจ๋ยบากันตะหลุก็ได้เบงก็ก็ရှင်เมเนี่ยเอาเล่ไปทาตะเจ๋ยเบงก็เมงก็คนเนี่ยก็เล่ไล่ไปย่อจันยิเตงงุฑุก็อลูลูเปลี่ยนไปแล้วตะคาปอกละเปลี่ยนเด้ก็ธรรมพระยาศีญะบอดีเมนี่ดีเนี่ย 阿罗罗阿比罗勒多阿的婆里边家罗，不如边塞东路没人。阿罗罗没跑到别的家罗。早上明尼Mr.甘宁汉阿尼，木拉婆里边阿苗子古都个登塔了，阿里苗彪彪罗，今年阿变塞塔。这个呢，朋友都不晓得婆里边的早上明尼甘宁汉也接触呢，富人家的婆里边的木人都没知道，好啦，哎，最后讲阿努拉达苗马多。 อาโลกะเมเนยาจีเยตะมี้ดอมะเป็นกะเมตตาตาดอมะเห็นดาตาดอมะเห็นดาเนี่ยตะมี้ดอเป็นกะเมตตาโดกะนี่ปิ๊ดอเปม่บอดิเวญีเยตองไกงกูอะเดฐันปิ๊ดปิ๊ดอผัดตวาโลเอริตองไกงตากะตีโหจ้องกะอนุราฑะမျိုးมาตวาไส้ทาดาทีรออนุราฑะမျိုးตีโหจ้องมาရှိနေတယ်ဒေခိနာသာခာဘောဓိပင်ကတော့ มูยินบอดี้เป็นเยอกายเอ้อล่ะก็ดีกรณีตันชื่อนี่บาเดภาวนาเนี่ยชุ่ยๆตัวได้ตะโบลีนี่หรอล่ะทีนี้บรมบีย่องๆละได้บอดี้เป็นนี่ก็တော့อเมญอาภิญตีโหจ้องอนุราธะก็บอดี้เป็นนี่ตลอดมะบาเดไอ้นี่ก็บอดี้เป็นนี้ก็นี่ปั้วละได้บอดี้เป็นนี่แล้วเว้ตลอดมะบาเดมูยินတော့มะหุจ่าတော့หูเด้เนาะ ဒီတော့အနေစာသဗ္ဗသင်္ခါရဥပါဒဝယဓမ္မိနောဒါပဲဘုန်းကြီးတို့နှလုံးသွင်းစရာရှိပါတော့တယ်အဲ့ဒီလိုနှလုံးမသွင်းရင်စောစောကပြောထားခဲ့တဲ့အဆိုးလောကဏနဲ့ကြုံရင်ဒေါသဖြစ်တတ်တယ်လို့ဆိုခဲ့တယ်မဟုတ်လားဒေါသမဖြစ်အောင်နှလုံးသွင်းတဲ့သင်္ကတဓမ္မတို့ရဲ့ပြည့်စည်ခြင်းသဘောဟာဒီတိုင်းပဲခရစ်တဲ့ကလေးဆန်းနှစ်ရန်စုပတ်ဝန်းကျင်မှာဒီနေရာမိစ္ဆာဒိဋ္ဌိတွေလွှမ်းမို
ဘုရားရဲ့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 ဘုရ
ပြီးတော့ဗုဒ္ဓရုပ်ွားတော်တွေပြန်ပွင့်ခဲ့တယ်ဇေရီတော်ကြီးလည်းအုတ်တတိုင်းမန္တတိုင်းကလိုက်တယ်ပို့ပြီးတော့ဇိုးရတာတခုကမာဘောဓိဇေရီတော်ကြီးရဲ့လှိုင်ကူအောက်ထဲမှာကြောက်ပြင်းကြီးတခုပေါ်မှာကြောက်တုံးကြီးချုံချုံလုံးလုံးကြီးတခုကိုစိုက်ပြီးတော့ထားကြတယ်သူတို့ကအလုဒ္ဒါလေးလို့ဆိုလို့ချင်းရှီဝနတ်မင်းကြီးရဲ့ကိုအင်္ဂါကြီးတဲ့သူတို့ရှစ်ခိုးဖို့ထည့်ထားတာ အဲ့ဒါမသိရှာကြတဲ့ဘုရားဘုတချို့ကအမဲဇောကြီးစည်းကြည့်တာဆိုနတ်တရှင်နဲ့တွေးပြီးတော့နဖူးလိမ့်ညာတယ်အိန္ဒိယရောက်ရင်မလဲပြရစေတွေ့ရအယုတ်တန်ကုန်းပြီးတော့ရှင်မခိုးကြပါနဲ့ဂျင်းနေရဲ့အယုတ်တီဟိန္ဒူတွေရဲ့အယုတ်တီဒီမှာများကြီးရှိနေပါတယ်အကုန်လုံးဖယ်လို့မရသေးဘူးယခုနေ့ကယုတ်ညံတဲ့ကိုအင်္ဂါကြီးတော့အဲ့ဒါဝိုင်းအရေးဆိုလို့ဒီဘုရားတဲ့မဟာဗောဓိဇေဒီတော်တဲ့မရှ
ဘူးဇေဒီတော်ဝင်းထဲမှာသူ့အုတ်တဲ့ကလေးနဲ့အမဲနေရာတစ်ခုသတ်သာပေးထားသေးတယ်ဗျာအဲ့ဒါလေးရှိသေးတယ်လုပ်ပုံများဘာသာတရားဟာဘုရားတော်ပရိသတ်ကြီးကြာရင်စောင့်ရှောက်တဲ့လူကင်းမဲ့ရင်ရောရှက်သွားတယ်နော်ဇနီးတရားထင်းသိမ်းစောင့်ရှောက်တဲ့ပုဂ္ဂိုလ်တွေမရှိရင်လမ်းညွှန်ပေးမဲ့ခွဲခြားပေးမဲ့ပုဂ္ဂိုလ်တွေမရှိရင်ယောရှိယောရှိပြီးတော့မူလပင်မဟာပျောက်ပြီးတော့နောက်အစာသွင်းနာတွေကလွှမ်းမိုးလာတတ်ပါတယ်။
Now that's a thing, not a moon, a moon, Baba Diaha, Quebo, Pitta Day. Tayo digging it, not another word, taming some shout in the Yama. Mula Bemadi, Mabia Mabia. Now that's a thing, day. A you a digger, Mula, a yugo, Mapo me on the Yijibare. A yugo, a UFO, a yug yota. ဒီတိုင်းမဲ့နောက်တာနောက်တာအသိပြုပြင်းနဲ့အသိအသေးအစားအစားတွေသွန်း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 လာရင်မူရင်းပျောက်ပျောက်သွားတတ်ပါတယ်မူရင်းပျောက်ရင်အဲ့ဒါမကောင်းဘူးဒီတော့ဒီနေရာဘုန်းကြီးတို့ပရိသတ်ဘာသူတော်ကောင်းတို့ဘုရားငါးစုတို့ရဲ့ဘောဓိငါးပင်ဘုရားငါးစုတို့မင်္ဂမအောင်မြင်တော်မူခဲ့တဲ့နေရာဘုဒ္ဓဂေါတမခொနည်းရဲ့ခொနည်းလီဖလာသမဘာချမ်းသာတဲ့နေခဲ့တဲ့နေရာဘုဒ္ဓရဲ့နေရာမို့လို့သာ
Ananda. Ida e kaya muye aniga bodhi bimbo ya aya di da nai. Tadagandandagara kodwenga bayashin koro miyadi. Anodarandu majimya lazola bodhi radameya tamijudanya no jigo pando gongso madhi yashi yashi tamu galevi. Avita buddha gongso attendant to tunya dimya namu galevi. อิติปิอิโตยิยะยุยเลเวตัตตะตะระเตเนปิสุงโนกูลาพุทธะตะญุกขังตะญุกขังตะวิปังตุระกังตุอะตั่วทานะนิยะมะเปมะเปผู้เหมยไถปะเปดอตังเวสะนิยังกุโตเตยะผิปวะไหนดอทานังทานะตะคุหุยตะละยิงตะตะบังกังสวามะตวยมะไถปะเวดอตะดี ဘုန်းကြီးတို့ပရိသတ်များဘယ်နှခုရလဲပထမဓာတနိယကဇာတဌာနဒုတိယဓာတနိယကဗောဓိဌာနတဲ့ဟုတ်လားကဲတတိယဓာတနိယကိုဆက်ကြအောင်ဆိုဗျာပြီးအောင်တော့ဟောမှာဖြစ်မှာပဲမပြီးရင်နှစ်ခုကြံနောက်နေ့ကဆက်ဆိုဟောဒီတရားဝဲဆောင်ရွက်တဲ့တက္ကကြီးကြီးနေကြမှာမဟုတ်ဘူး သောသောကလည်းလျှောက်ပါတယ်အရှင်ဘုရားနှစ်နှစ်စာတော့ဟောပါတဲ့ဟာဘာဖြစ်လို့နှစ်နှစ်စာဟောရမှာလဲနောက်နှစ်ကမလာဘဲနေလို့ရတယ်တဲ့ရရလားနောက်နှစ်ကမလာဘဲနေလို့နှစ်နှစ်စာတကာတဲ့ဟောတာကဲမဲနောက်နှစ်ကမလာဘဲနေလို့ရရလားမရရင်လည်းတော်ကြဆိုထင်တယ်ခါတောင်နားလာတယ်ညဇောဘုရားတရားဝင်ခန်းနာတော့ပလင်ဘောကမစင်းဘူးလားအေးဘုန်းကြီးတို့ခန်းနာရင်စင်းမယ်နော်အခုနည်းနည်းနာကျင်စိတ်ပေါက်လာပြီ ကိုင်းနှစ်ဌာနမှာဇာတဌာနနဲ့ဗောဓိဌာနပြီးပါတယ်နောက်တတ္တိယဌာနတစ်ခုကတော့ဓမ္မစက္ကဌာနပါတဲ့ဣဒာနန္ဒတတ္တဂတိနအနုတ္တရံဓမ္မစေကံဗုဒ္ဓတံဒီအာနန္ဒသတ္တသကုလဗုဒ္ဓသာဓတ္တနိယံသံဝေဇနိယံဌာနအာနန္ဒငါဘုရားရထံတော်ဗန္ဓေကာသလိမ္မာကြီးဘွားအာနန္ဒ ဣဒာဤဘာရဏသီမြို့ရဲ့တောင်ဘက်နာ၆မိုင်လောက်กว่าဝေးတဲ့အရက်ကသာသမိတို့ကိုဘေးမဲ့ပေးထားရဖြစ်သောဣတိပတ္တနာအမိရတဲ့ဝါပါရဏာထအမိရတဲ့တောအယနိုင်ဒါတာဂတိနာတတ္တကရခေါ်တွင်ငါဘုရားရှင်ကိုရောမြတ်တည်အနုတ္တရံတုမရှိမြတ်လာစွာသောဓမ္မစက္ကံဓမ္မစက်ကိုပို့တည်တံလှဲ့လဲတော်မူခဲ့လေပြီ ကိနသီသံဝနိနဝပြမနိနဝဒေဝိနဝမာရိနဝဘေလူပေနဘေပြမဘေသတ္တဝါတစုံတယောက်ကမှအပတိဝတိတံပြောင်းမြန်လှံပြီးတော့မပြောနိုင်မဟောနိုင်မလှဲ့လဲနိုင်သောဓမ္မစေကံဓမ္မစေကိုပို့တည်တံငါဖျားကိုရောမြတ်ကိုရောတဲ့လှဲ့လဲခဲ့ပြီဣတိပိတို့ရည်ရွယ်၍လည်းပဲဗန္တနသရတရားနှင့်ပြည်စုံသောကုလဗုဒ္ဓသာမြို့ကောင်းသောမြို့ကောင်းသမီးပေါင်းသူတော်ကောင်းတို့အတွက် ဒါသနိယမပြမပြဖူးမြော်တိုက်ပါပြီးတော့သံဝေဇနိယံကုသိုလ်တရားဖြစ်ပေါ်နိုင်သောဌာနံဌာနတခုခုရွေ့သာလည်းရင်ဓာတဗံကောင်းစွာမသွေမှတ်ထိုက်ပါပြီးတော့သတည်းဗုဒ္ဓဂိယဆိုတဲ့ဗောဓိပင်အရက်ကနေပြီးတော့ တောင်ဘက်ကိုသွားလိုက်မယ်ဆိုရင်ကီလိုမီတာ155กว่าဝေးတဲ့အရာမှာဗာရဏသီမြို့ဆိုတာရှိပါလေရဲ့
Waruna mene avi so de mene kuruye so ne ne yama tetare mugu baranadi mulu kore Waruna mene avi so de mene mene benekule Diga waruna nega avi Waruna avi era bonaye baranadi pipare Domine go so ne ne yama tere mugu baranadi mulu koleye သောဗာရဏသီမြို့ရတောင်ဘက်ကိုချောင်းမိုင်လောက်သွားရင်ဘုရားအဆူသူသရေသုံးတော်မူခဲ့တဲ့တောအုပ်ပစ္စည်းကဗုဒ္ဓအဆူသူသရေသုံးတော်မူခဲ့တဲ့တောအုပ်ယဟန္တာအဆူသူသရေသုံးတော်မူခဲ့တဲ့တောအုပ်ဗာရဏသီမှာအုပ်ချုပ်တဲ့ဗြဟ္မတမင်းအဆက်ဆက်ဘာကောင်တွေကိုဘေးမဲ့ပေးထားတဲ့တောအုပ်ကြီးတဲ့ဘာကောင်ပေါင်းများစွာတွေကိုဘေးမဲ့ပေးတဲ့တောကုန်တောမို့လို့ပါရနာထလို့ခေါ်တယ် ပါရဆိုတာကသားကောင်နာထကခုကူရသားကောင်ဘောင်များစွာတို့ရဲ့ခုကူရတိုးကိုတာရနာထအဲ့ဒါဗာရဏသီရောက်တဲ့အခါကျတော့ဘုန်းကြီးတို့ကမေးတယ်မိဂရာဝုံဘယ်လန်းကသွားတုံးလို့ဆိုတော့ကလားတွေမေးမရအောင်အဲ့ဒီတော့ဗာရဏသီကကိုရင်လေးကဘုန်းကြီးကိုပြောတယ်ဆရာတော်ကလားတွေဒီလိုမမေးနဲ့ဘယ်လိုမေးရမှာတော့ဆရဏတ်လို့မေးရတယ်တဲ့ပါရနာထကနေ အဲ့ဒါသူတို့ကပကိုစတန်ဖတ်ပြီးတော့နာထကရနတ်သူဒီလိုအတန်ထွက်ပြီးတော့ဆရဏဘေကသွားတယ်လို့ဆိုတော့မှအဲ့ဒါကလားတွေကတိတိချာချာပြတယ်အဲ့ဒါတောင်လမ်းလည်းပြပြီးရောအဲ့ဒီကလမ်းပြတဲ့ကလားတယောက်ကပေးပိတ်ဆံငါးချက်တယ်ဟာဘာဖြစ်လို့မင်းပေးရမှာတော့လမ်းပြပေးတာအဲ့ဒါငါးချက်ပေးတယ်မင်းပြတယ်လမ်းကမသွားဘူးကွာဆိုဘုန်းကြီးတို့ကကိုယ်မောင်းသွားတယ်ကလား